စဉ်တော့ဘုန်းကြီးတို့ဒီပရာဟိတလောက်တာလည်းမဟုတ်ဘူး။ဘောဆန်ရှိတို့ပရာဟိတလောက်တာလည်းမဟုတ်ဘူး။အဓိကမနုဿတဘာဝဒုံဘလူဘဝကိုရဖို့ဆိုတာအမတမဖြစ်ဘူး။ခေခေရတာတဲ့လူဘဝမှာဒီကလေးတွေအပြည့်မရှိတဲ့ကလေးတွေလူဘဝမှာဆုံးရှုံးမှုမရှိရအောင်ဆိုပြီးတော့ဦးဇင်းတို့ကစေရနာအရင်ခံပြီးတော့စေရနာကိုအဓိကထားပြီးတော့ဒီကလေးကိုပြုစုပြုထားတယ်။ဦးဇင်းကဒီလော့အော့ဘေးကိုတော့ဦးဇင်းကအကြောင်းမှမခံဘူး။ဟိုဝန်ထမ်းတွေကိုတော့ဦးဇင်းလာဆောင်နေခံတယ်။လော့အော့ဘေးဆိုတဲ့ခါကျတော့တချို့ကိစ္စတွေမှာကိုပြောရင်ပဲသူတို့အပြည့်ရှိလို့ရှိရင်ပြောရင်လို့ရှိရင်ဒီလော့အော့ဒါနာကိုအကြောင်းခံပြီးတော့ပြောရဆိုရတာလေးကကိုပြင်မှာစီကံနေထင်းမရတာအားနေတယ်။အဲဒီတော့ဦးဇင်းကဒီဆရာဆရာမတွေမှန်တယ်မြောက်ဦးဇင်းလာဆောင်ပေးလာဆောင်နေဦးဇင်းခံထားတာပေါ့။အဲဒီတော့လာဆောင်နေခံထားသောအပြင်ဦးဇင်းကလေးတွေကိုထင်းထင်းဆောက်ရှောက်နေနေမှာဦးဇင်းမကြိုက်တာတွေ့လို့ရှိရင်မကြိုက်တယ်လို့ဦးဇင်းအရေးယူဆောင်နေတာပေါ့။တချို့အလောက်ကထုတ်တာပေါ့အဲ့ဒီပုံစံမျိုး။သူတို့အဓိကတော့အဲ့လိုမျိုးပေါ့ပညာတက်စီဖြစ်ရှင်နေသူတို့ပညာတက်လာမှအဲ့လိုမျိုးပေါ့သူတို့ဖြစ်ရှင်တာလေသူတို့လောက်ခွေရမှာပြီးလို့ရှိရင်သူတို့ကဟိုကနေပြီးတော့မိန်ဖမေပေါ့မိန်ဖမေဖြစ်ဖြစ်အတွေ့အကြုံမလို့သူတို့တချိန်မှာအဲ့လိုမျိုးဟိုမိန်ကလေးတွေဆိုလို့ရှိရင်ယောက်ျားရမယ်ယောက်ျားလေးတွေဆိုလို့ရှိရင်မိန်မရမယ်အဲ့ဒီအချိန်ကျမှသူတို့ဘဝလိုမျိုးမဖြစ်အောင်ပေါ့သူတို့သားသမီးလေးတွေကိုအဲ့လိုမျိုးဟိုတည်တည်ရှာရှာလေးအဲ့လိုမျိုးပြုစုပြီးတော့ပေါ့အဲ့မိန်ဖမေမဖြစ်အောင်အဲ့လိုမျိုးဖြစ်စီရှင်တာအဲ့လိုမျိုးဖြစ်ဖို့လေဘယ်လိုပြမလဲဟိုကအဲ့လိုမျိုးလေးလှမ်းမိသလားသူတို့ကိုပြုတ်ပြပေး